မင်္ဂလာပါရှင်ဒီကနေ့ဇွန်လ19ရက်မွန်းလွယ်၄နာရီအထိနောက်ဆုံးရရှိထားတဲ့မစ္စမာရဲ့သတင်းတွေကိုထုတ်လင်းတင်ဆက်ပေးပါရမယ်။ကျွန်မကတော့သတင်းတင်ဆက်သူဂျာမုံပါ။ပုံနှကြုံးမှာစစ်ကောင်စီကပိုက်စိတ်တိုက်ရှာဖွေဖမ်းဆီးမှုတွေလုပ်နေပါတယ်။အရက်သား30လောက်အဖမ်းခံထားရတယ်လို့လည်းသိရတာပါ။ဒေါအောင်ဆန်းစုကြည်ဟာຫນွေဦးတော်လှန်ရေးကောင်ဆောင်ဖြစ်ကြောင်း NUG သမ္မတပြောပါရယ်။အာဆီယံကာကွယ်ရေးဝန်ကြီးများအစည်းအဝေးကိုစစ်ကောင်စီကာကွယ်ရေးဝန်ကြီးတက်ရောက်ဖို့ရှိတယ်လို့ကမ္ဘောဒီးယားဘက်ကပြောတာပါ။တောင်ကိုရီးယားနိုင်ငံဒဲဂူးမြို့မှာဒေါအောင်ဆန်းစုကြည်ရဲ့မွေးနေ့ပွဲကျင်းပခဲ့ကြပါတယ်။ဒီသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။ရခိုင်ပြည်နယ်မြောက်ပိုင်းပုံနှကြုံမြို့မှာစစ်ကောင်စီတပ်သားတအုပ်ကိုရခိုင်တပ်တော် AA ကဖမ်းဆီးမှုဖြစ်ပွားပြီး၃ရက်အတွင်းစစ်ကောင်စီတပ်ရဲ့ဖမ်းဆီးခဲ့ရတဲ့အရက်သား30ဝန်းကျင်ရှိသွားပြီလို့ဒေသခံတွေကမစ္စမာကိုပြောပါတယ်။ဒီကနေ့အထိဖမ်းသွားတာ30ကျော်လောက်ရှိပြီလို့သိရပါတယ်။ဒီထက်လည်းများနိုင်ပါတယ်။မနေ့ကလည်းဈေးကိုလာတဲ့ဘေးရွယ်သမားတွေကိုဖမ်းသွားတယ်တရသလား20ကျော်လောက်ပါသွားတယ်လို့ပြောတယ်ဆိုပြီးမြို့ကန်တူကပြန်ပြောပြတာပါနှစ်ဖက်စီရင်တင်းမာမှုတွေရှိနေတဲ့ပုံနှကြုံမြို့မှာဂျွန်လ16ရက်နေ့ညကစစ်ကောင်စီတပ်သားတအုပ်ကို AA ကဖမ်းသွားပြီးနောက်နေ့မှာပဲပောက်တော်ပြင်ကျေးရွာကလူငယ်2ဦးနဲ့ဂျွန်လ18ရက်နေ့မှာမြို့ကန်20လောက်ကိုစစ်ကောင်စီတပ်ကဖမ်းဆီးသွားတယ်လို့မစ္စမကအတည်ပြုနိုင်ခဲ့ပါတယ်ဖမ်းဆီးခဲ့ရသူတွေကိုစစ်တွေမြို့မှာရှိတဲ့စစ်ကောင်စီတပ်ရင်တစ်ခုစီပို့ဆောင်ထားတယ်လို့လည်းသတင်းတွေကထွက်ပေါ်နေတာပါAA ကလည်းဂျွန်လ16ရက်နေ့ကစပြီးစစ်ကောင်စီလက်အောက်ခံစစ်သား4ဦးနဲ့ရဲတပ်သား2ဦးတို့ကိုဖမ်းဆီးထားတယ်လို့သိရပါတယ်။ရခိုင်မြို့သားအဖွဲ့ချုပ် ULA ခန့်အပ်ထားတဲ့ကျေးရွာအုပ်ချုပ်ရေးမှုတွေကိုဖမ်းဆီးစစ်ဆေးတာတွေရှိနေလို့လက်တုံ့ပြန်ဖမ်းဆီးရတာဖြစ်တယ်လို့ AA ပြောရေးဆိုခွင့်ရှိသူဥခိုင်ဒုခကမီဒီယာတွေကိုဖြေကြားထားပါတယ်။စစ်ကောင်စီတပ်ကပုံနှကြုံမြို့တွင်စစ်ဆေးရေးတွေကိုတိုးမြင့်လှုပ်ဆောင်နေပြီးဖြတ်တန်းသွားလာသူတွေကိုမှတ်ပုံတင်ပြခိုင်းတာမှတ်ပုံတင်မပါရင်ရက်ွက်အုပ်ချုပ်ရေးမှုထောက်ခံချက်တောင်းခံတာတွေရှိနေပါတယ်။အဲ့ဒါပြင်ကားတစီးနဲ့မြို့ပတ်ပြီးသူတို့နဲ့ပူးပေါင်းဆောင်ရွက်ဖို့ဆော့အုပ်မှုတွေလည်းရှိနေပါတယ်။ဒါပေမဲ့စစ်ကောင်စီတပ်တွေရဲ့လှုပ်ရှားနေမှုတွေကမြို့နယ်လူထုကိုစိုးရိမ်ကြောက်ကြမှုဖြစ်စေတာကြောင့်လမ်းသွားလမ်းလာတွေလည်းနှဲပါနေပါတယ်ရှင်။ဒေါအောင်ဆန်းစုကြည်ဟာຫນွေဦးတော်လှန်ရေးအတွက်ခေါင်းဆောင်ဖြစ်သလိုအမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့အတိုင်ပင်ခံပုဂ္ဂိုလ်လည်းဖြစ်ကြောင်းNUG ယာယီသမ္မတဒူဝါလက်ရှိလာကပြောလိုက်ပါတယ်ဒါကတော့ AR ရဲ့သတင်းမှာလည်းပြန်လည်ဖော်ပြထားပါတယ်ယာယီသမ္မတအနေနဲ့ဒီကနေ့ကြာရောက်တဲ့ဒေါအောင်ဆန်းစုကြည်ရဲ့89နှစ်မြောက်မွေးနေ့အမှတ်တရဖြစ်ထည့်သွင်းပြောကြားခဲ့တာပါဒေါအောင်ဆန်းစုကြည်အပေါ်ချစ်ခင်တဲ့ပြည်သူတွေကြောင့်ຫນွေဦးတော်လှန်ရေးကိုအချိန်အဟုန်ကောင်းကောင်းနဲ့စတင်နိုင်တဲ့အပြင်သူမလွတ်မြောက်ရေးအတွက်တော်လှန်ရေးနိုင်မှဖြစ်မယ်လို့စိတ်ပိုင်းဖြတ်ထားကြတာကိုလည်းတွေ့ရတယ်လို့ပြောထားပါတယ်ဒေါအောင်ဆန်းစုကြည်ရဲ့ပြည်သူအပေါ်ဗဟိုပြုမှုစွန့်လွတ်အနစ်နာခံမှုတိုင်းပြည်ချစ်စိတ်တွေကမြန်မာပြည်သူအားလုံးရဲ့စံနမူနာထားစရာဖြစ်ပြီးဒီမိုကရေစီပြယုတ်ဖြစ်တဲ့ကြောင့်ဒီမိုကရေစီအနှစ်သာရနဲ့ဒီမိုကရေစီလူရည်ကြီးမှုရဲ့အားသာချက်တွေကိုပြည်သူတွေသိမြင်နားလည်အောင်ချပြရမှာလဲဒေါအောင်ဆန်းစုကြည်အနေနဲ့အလွန်အခရာကြခဲ့ကြောင်းလဲဆိုထားပါဗျ။ဒူဝါလရှိလာကဒေါအောင်ဆန်းစုကြည်နဲ့ပတ်သက်ပြီးအသက်89နှစ်ပြည့်ပြီဆိုပေမဲ့သက်တမ်း3ပုံရဲ့တပုံလောက်ကိုအာဏာရှင်တွေရဲ့ချုပ်နှောင်မှုကိုခံခဲ့ရလို့လွတ်လပ်မှုဆိုတာဘလောက်မျက်နှာဖို့ကောင်းတယ်လဲဆိုတာသူကပိုနားလဲပါတယ်ဒါကြောင့်လဲနှစ်ပေါင်း60ကျော်အာဏာရှင်တွေအောက်မှာချုပ်နှောင်ခံရတဲ့တိုင်းပြည်ကြီးလွတ်လပ်ခွင့်ရဖို့ပြည်သူတွေလွတ်လပ်ခွင့်ရဖို့သူ့အသက်တာကိုပုံအပ်စ조사ခဲ့တာဖြစ်ပါတယ်အကြောက်တရားကနေကင်းလွတ်ပြီးလွတ်မြောက်ခြင်းတရားရဖို့ရှေ့ဆောင်လမ်းပြခဲ့သူဖြစ်ပါတယ်လို့ပြောဆိုခဲ့ပါတယ်ဒါအပြင်ဒေါအောင်ဆန်းစုကြည်အနေနဲ့ဖခင်ကြီးဗိုလ်ချုပ်အောင်ဆန်းလိုမြန်မာနိုင်ငံကိုအာဏာရှင်တွေလက်အောက်ကလွတ်မြောက်နိုင်ဖို့နဲ့တိုင်းရင်းသားအလုံးဒန်းတူညီမျှအခွင့်အရေးအပြည့်အဝရအောင်ကျော်သားရင်သားမခွဲကြဘဲဥဆောင်လမ်းပြနိုင်တဲ့ခေါင်းဆောင်တအူဖြစ်ပါစေကြောင်းလဲယာယီသမရကဆုတောင်းပေးခဲ့ပါတယ်ရှင်စစ်ကောင်စီခန့်ကာကွယ်ရေးဝန်ကြီးဗိုလ်ချုပ်ကြီးမြတ်ထွန်းဦးဟာအာဆီယံကာကွယ်ရေးဝန်ကြီးများအစည်းအဝေး ADMM ကိုမြန်မာကိုစားပြုပြီးတက်ရောက်ဖို့ရှိနေတဲ့အကြောင်း BBC ရဲ့သတင်းမှာဖော်ပြလာပါတယ်16ချိန်မြောက် ADMM အစည်းအဝေးကိုအာဆီယံအဖွဲ့အလဲကြဥက္ကဋ္ဌကမ္ဘောဒီးယားနိုင်ငံကလာမယ့်ဇွန်လ21ရက်နဲ့22ရက်မှာအင်ရှင်နေနဲ့လက်ခံကျင်းပသွားမှာပါစစ်တပ်ကလူထုအပေါ်ပြုမူနေတဲ့ရက်ဆက်ကြမ်းကြုတ်မှုတွေမှာဗိုလ်ချုပ်ကြီးမြတ်ထွန်းဦးရဲ့အခမ်းကဏ္ဍနောက်သူ့အပေါ်အမေရိကန်ဗြိတိန်နဲ့ဥရောပသမဂ္ဂတို့ကအရေးယူပိတ်ဆို့ထားမှုစတဲ့အချက်တွေကိုထောက်ပြပြီးအာဆီယံကာကွယ်ရေးဝန်ကြီးတွေအနေနဲ့စစ်ကောင်စီနဲ့အဆက်အဆံမပြုလုပ်ဖို့ယာနဲ့ချီတဲ့အရက်ဘတ်အဖွဲ့အစည်းတွေကတိုက်တွန်းနေချိန်မှာအခုလိုသတင်းထွက်ပေါ်လာတာပဲဖြစ်ပါတယ်။ဒါ့အပြင်အာဆီယံကာကွယ်ရေးဝန်ကြီးတွေအစည်းအဝေးကိုဂျပန်ကာကွယ်ရေးဝန်ကြီးကိုယ်တိုင်တက်ရောက်ပြီးတရုတ်ကာကွယ်ရေးဝန်ကြီးကအွန်လိုင်းကနေတက်ရောက်မဲ့အာဆီယံ၊ဂျပန်၊တရုတ်ကာကွယ်ရေးဝန်ကြီးတွေအလွတ်တဘောဆွေးနွေးပွဲကိုလည်းဆက်ဆက်ကျင်းပဖို့ရှိတယ်လို့သိရပါပါရှင်။တောင်ကိုရီးယားနိုင်ငံဒဲဂူးမြို့မှာရှိတဲ့ကိုရီးယားမြန်မာငြိမ်းချမ်းရေးစင်တာမှာ
ဒီကနေ့ကြရောက်တဲ့လူလူကောင်းဆောင်တောင်ဆန်းစုကြည်ရဲ့89နှစ်မြောက်မွေးနေ့အတွက်တေကူပုံပုံကဦးဆောင်ပြီးဂုံပြုပွဲအခမ်းအနားကျင်းပခဲ့ကြပါတယ်။ ဒီကအရှိအုံညင့်ပြီးတော့ထောက်ပံ့ပေးပါလို့ဤရင်းဒီပါမှာရှိတဲ့လူကူတော်လာရေးသမားတွေကိုဘုံဘုံအနေနဲ့နှိုးဆော်အပ်ပါတယ်ဝင်းနေရှင်တွေကအားလုံးကျမ်းမာချမ်းသာကြပါစေရေးတော်ဘုံအာမင်ရေးတော်ဘုံအာမင်ရေးတော်ဘုံအာမင်မစ္စည်းမရဲ့သတင်းတွေကိုနေ့စဉ်ဆောင်မြောက်ကြည့်ရှုပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်မြန်မာပြည်သူတွေအားလုံးတည်ဆဲ့အနာသိမ်းမှုကနေအမြဲဆုံးလွတ်မြောက်ကြပါစေ